စိတ်ကလွတ်ပြီးတရားဟောတဲ့အပေါ်မှာပဲအာရုံပြုသွားတော့ကိုယ့်ရဲ့ဗီဇကပါလာတာပေါ့နော်အဲ့ဒါတခါမှလည်းမဟုတ်ဘူးအခုပြောမယ်ပြောတော့လည်းဟန်ရောပန်ရောအကုန်ပါတော့ရုပ်မြင်တန်ကြာဖြစ်တာအဲ့တော့မထူးတော့ပါဘူးမြင်တာလည်းမကြည့်မနေတော့ဘူးအဲ့ရဲ့ပဲကျန်တယ်အခုနေရလိုက်ွက်လေးတွေမနေနေလေကြည့်ရတော့တမလေးတွေတော်တော်ကောင်းတာအဲ့ဒီမှာဟိုဆရာလေးတွေ့ရတယ်လို့ဆိုရင်ယောဂီတွေကယောဂီအစ်စ်တွေကြတော့ဝေဒနာနဲ့ဟိုသူဟိုခွာပြီးတော့ဆံပေါ်ကိုရအောင်သွားသွားအယောဂီဟောင်းတွေကြတော့ဘယ်နေရာလေးတွေမှာများတယ်ဆိုတော့တချို့ကဘုံပြုတ်ပြီးသားတယ်။ဟာပလင်းနဲ့ဘုံပြုတ်လာတာတွေရှိတယ်။ရှိတော့သူတို့ရှေ့ဘာဆက်လို့ရမှမသိဒီနာသီးမလေးမှလည်းနေတယ်ဘုံကြီးတော့လည်းဆရာလေးတို့လမ်းကြောင်းနဲ့ဒီဘုံမှာလေးတာတွေချက်တာတွေရှိအဘုံရှင်းထားတယ်အဲ့တော့မှသိချာသိတယ်ဘုံရှင်းတော့ရှင်းတဲ့အတိုင်းဒီပေါ်မှာသူကတတိထားပြီးတော့သွားတော့မှာဒါလက္ခဏာနေနေရဒါပေမဲ့အဲ့ဒီလိုလည်းလိုက်လို့မရဘူးဘာလို့အဲ့ဒီလက္ခဏာကိုရှင်းလဲဆိုတော့မိမိတို့ကအာနာပါနဇန်ကိုအပြည့်ဝယူတာအစပိုင်းလေနော်အာနာပါနဇန်တမန်ဇန်ဘဝနေပြီးလက္ခဏာကိုကြည့်လိုက်တာအမှန်တန်ရှင်းတယ်ကိုယ်ကြဲလို့၃နိုင်တွေခေါ်လိုက်တော့လက္ခဏာစက်။သွားပြီးတော့ငြိမ်ပြီးချုပ်ပြန်ပုံဝင်တယ်မှာလေ။အဲ့ဒီချုပ်နေတဲ့စိတ်ကိုပြန်ပြလို့လက်မခံဘူး။အခုကဇန်နဲ့ပြန်ပေါ်လာတော့ဇန်စိတ်ပေါ်မှာစိတ်ကတည်လာတော့တည်နေတဲ့စိတ်ရဲ့နာယလက္ခဏာကိုသူကရှင်းရှင်းမြင်နိုင်တယ်။ပုံဝင်လည်းသူကပြန်နေရတယ်ရှင်းရှင်း။ပုံဝင်မှာမလေးဘူးမကြက်ဘူးဆုတ်ကြက်ထားတာမျိုးမရှိဘူးဆိုလည်းသူကရှင်းနေရတယ်။ရှင်းနေတော့ယောဂီကအဲ့ရှင်းတဲ့အတိုင်းမှာအနတ္တလို့ယူပြီးတော့သူကနေနေတယ်အနတ္တမဟုတ်ဘူးလားဟုတ်တယ်။သူကအကြောင်းကျိုးလေးကင်းနေတယ်လေ။ရှင်းနေတယ်အလုံးမရှိဘူးဖြစ်နေတယ်။ဖြစ်နေတော့သူကဘာပေါ်လာလဲဆိုတော့ဘာဆက်ရှုရမလဲမသိဘူး။ငါဘဝင်ရတယ်ဘာမှမရှိတာလား။အဲ့လိုစိတ်ကြီးပေါ်လာတယ်။အမှန်တော့လက္ခဏာနဲ့သွားလို့ဆိုအဲ့စိတ်ကြီးကရှုရတယ်။ဒါဆရာလေးတို့လက္ခဏာစကန်နဲ့၃နိုင်စကန်နဲ့ကြတော့အဲ့ဒီနေရာလေးကိုထောက်ပြီးတော့မှပေါ်တဲ့ခန္ဓာ၅ပါးလေးပေါ့စကားပြောတဲ့စိတ်ကလေးလေးအဲ့ဒီမှာဟိုရှာဒီရှာနဲ့ဘာရှုရမလဲဆိုတော့ကိုစူးစမ်းကြည့်စူးစမ်းနေတဲ့စိတ်ကလေးတွေသူကနောက်ပြီးတော့သွားပြီးတော့ဆင်းညွတ်လိုက်တဲ့စိတ်ကလေးတွေနောက်အဲ့မှာဆင်းညွတ်လိုက်တော့တင်းသဘောတောက်သဘောမှာမခံကျင်တာခံစားတဲ့စိတ်ကလေးတွေဒါဒါဟိုဟွန်နည်းစကားနဲ့ပေါ့ဟိုအယက်စကားနဲ့ပေါ့ခုနကစာစကားနဲ့ဆိုလို့ရှိရင်ဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဉ်ဆိုပြီးတော့နာမ်ခန္ဓာ၄ပါးဟိုကဖောက်ပြန်ပြရတယ်လေသူကတင်းသဘောတောက်သဘောတော့ဘာတော့ရောရတော့မှပူတော့ဤတော့တူပေါ်ပြအဲ့ဒါကရုပ်ရဲ့ရုပ်ရဲ့ဟိုပေါ်ပေါ်နဲ့ရုပ်ဖောက်ပြန်တဲ့သဘောဒါရူပခန္ဓာပေါ်တာပေါ့ဟိုဘက်ကဝေဒနာသိညာသင်္ခါရဝိညာဉ်အနံခန္ဓာက၄ပါးရုပ်က၄ပါးအခန္ဓာ၅ပါးမင်းကြီး၅ရောက်လိုက်ခံပေါ့မင်းကြီးကဟိုအာတိဝိဒောမသုတ်တံဟိုပုမာပက္ခံနိဗ္ဗာန်လံဆိုတဲ့ဘုံဘုံရဲ့ဒီကြည့်ကြည့်ဟောပွက်တရားပေါ့အခုအဲ့ဒီခန္ဓာ၅ပါးရှိဖို့ကိုမင်းကြီး၅ရောက်လိုက်ဖို့ကိုသွားဖို့အတွက်အခုတပည့်တော်တို့ဟာဒီဝိညာဏချမ်းကိုအာနာပါနစံနဲ့ခွာတာခွာထားပြီးတော့တချို့ကဘဝင်မရောက်သေးဘူးဘဝင်ရောမသိသေးဘူးဘဝင်မှာမမြဲဘူးပေါ့နော်မမြဲတော့တပည့်တော်တို့ကတစ်စက္ကန့်နဲ့လည်းထားသေးတယ်၂စက္ကန့်နဲ့ထားသေးတယ်သူမရောက်သေးဘူးဘဝင်စက္ကန့်တိလည်းသွားတယ်ယောဂီကဝင်းဘာလို့လဲတမာတိယဉ်တန်တွေကိုပဲတပည့်တော်တို့ကဟိုနေတာစုစည်းတာလေအဲ့တော့၃စက္ကန့်လောက်ရောက်လာရင်တချို့က၂စက္ကန့်လောက်နဲ့ညံကြီးတော့လေ၂စက္ကန့်လောက်နဲ့သူကရောက်တယ်။ဟိုက၃စက္ကန့်လောက်မှရောက်တယ်တချို့ကျတော့ရောက်တဲ့အခါကျတော့ဘွင်မာလာတည်တယ်။ဆရာလေးတို့လျှောက်ခဲ့တဲ့လမ်းပေါ့။ဒါလက္ခဏာလမ်းတိုင်းပြောမယ်ဆိုလို့ရှိရင်ဆရာလေးကလက္ခဏာလို့သာပြောတာ။ဆရာလေးကတော့တနည်းဘူး။အခုကြည့်နေယောဂီတွေရဲ့ဒီကနေပြန်တိပြီးတော့ဆရာလေးကပြန်ဆင်ပြီးပြောတာ။ဆရာလေးကတော့စက္ကန့်အရေအတွက်ကိုမရေတတ်ဘူး။မရတဲ့ဝေဒနာတစ်လက်နဲ့ဖြစ်ပြီးတော့ဟိုသွားလဲဝေဒနာစားလဲဝေဒနာအိတ်လဲဝေဒနာအဲကြားလဲဝေဒနာဖြစ်ပြီးနောက်ဒီဝေဒနာမှာဘဝမှာလာတည်နေတာကိုမသိဘူးမသိဘူးပေါ့မသိဘူးဒါအတွင်းလောကဏဟိုဒီစိတ်နဲ့ပတ်သက်လို့အတွင်းလောကဏအပြင်လောကဏမှာလည်းဆရာလေးကလာစုဘာလို့ဆိုတော့ဆရာလေးပါရမီလမ်းကသူများကိုပဲဖြစ်စီပေးရတာကိုယ်တော့ကိုကြည့်မယ်ကြာရင်ဟာလာကြရေးလာကြရေးတရားစခန်းသွားမယ်လို့ခေါ်လိုက်တယ်။ကိုတော့ပါလာတော့တော့ဦးကြီးပဲ။အာပါလာတော့သူတို့နေရာပြီးတော့တပည့်တော်ကနေရာမရှိဘူး။နေရာမရှိဘူး။နေရာမရှိတော့ပါလို့ကိုကနောက်ဆုံးပြီးတော့ဝေယောစာပဲလုပ်တာ
ပြီးတော့ပြီးလိုက်ပြီးတော့เนาะကိုယ်စိတ်ထဲမှာဝမ်းနေတဲ့စိတ်ကြီးစုံနေဝမ်းနေတဲ့စိတ်ကြီးခံစားရတော့လေဟာဒီဘဝမှာလာလာပြီးတော့ခဲ့တယ်เนาะတရားကလေဒါကြောင့်မို့ဆရာလေးပြောတာဟိုထိုင်မှတရားမဟုတ်ဘူးဆိုတာပါဆိုဆရာလေးကကိုယ်တိုင်တွေ့ခဲ့တယ်ပြန်ထိုင်ရောမထိုင်ရောမထိုင်တော့လည်းတမားလေးမရဘူးလေထိုင်ခြင်းနဲ့ခြင်းနဲ့ဒါမဲ့အပြင်းအတိုက်တွေမှာကိုကဘာနဲ့တူလဲဆိုကိုကစားမယ်လည်းလုပ်ရင်စားခြင်းနဲ့လူတွေကိုကျွေးလိုက်ရရင်ကိုကစားမယ်လုပ်ရင်စားခြင်းနဲ့လူတွေကိုကျွေးလိုက်ရရင်ဆိုတော့နောက်တော့ဘာနဲ့လာစိတ်ကခံစားမှုတွေပေါ်လာပေါ်လာတော့ဒီမှာစုနေတာဆရာလေးကမသိဘူးအဲ့ဒါဘယ်လိုလုပ်လဲကိုကကိုဒီဝေယဝဆိုင်လည်းပြေးလို့တရားလည်းပြေးထိုင်ကို့အတွက်လည်းရအောင်လုပ်မှာသူများအတွက်လည်းရအောင်လုပ်မှာဆိုပြီးအဲ့လိုကြိုးစားခဲ့လူဆိုတာကဖြူစုံဖြူစုံတော့ဖြစ်ကျေလေးတစခန်းဆိုလို့ရှိရင်ရွာစခန်းပေါ့ရွာဝင်းလားဟိုနေဝါရင်းပေါ့ခုဆက်ရမှာပေါ့ဟာဆိုတဲ့အချိန်ပြီးရင်တော့အရဟန်းတွေလည်းပါတယ်အဲဝါနဲ့ဆိုပဲ9ရက်ဆိုတော့ဝါပတ်လို့ရတော့လေချက်ခလောက်ဆီရတော့လည်းပါတယ်အဲ့မှာဦးစင်း3 4ပါရဟန်းကသီလရှင်ကလည်း2ပါးလောက်ပါတယ်လူယောဂီရောရွာတွေကလာထိုင်တော့အဲ့အိမ်တော့ကျေလေးတို့ပြီးထော်ရွာအရင်တော့တာမရှိတော့လေရေဒီယိုပြည့်တာပဲလှေနဲ့ပဲကူရတာအင်္ဂလိပ်လိုပဲဆိုတော့ဆုံးကုန်ချက်ပေါ့အဲ့ဒီမိသားစုဒီဆရာမနဲ့စတွေ့တဲ့တခါကြီးပေါ့အခုတော့မရှိတော့ပါဘူးမနေ့ကတနေ့ကမှဆုံးသွားပြီဆရာလေးအိုးတော်တယ်အဲ့တခါကြီးအိမ်မှာအဲ့အိမ်တခါကြီးအိမ်ကိုဘုံဘွားအာရုံကြအိမ်နေမှာလို့ပေါ့မိသားစုကအကုန်လုံးကြက်ကြက်ကိုကလည်းဒီအမျိုးကခေါ်သွားတယ်အများကြီးပဲရဟန်းတွေရောသီလရှင်တွေရောကိုလည်းကြက်မလို့တော့အမှန်ပဲကိုလည်းရောက်ကမိသားတစုလုံးကလေတရားမှမကြောက်အကုန်လုံးစကားဝင်ရဆရာလေးကိုလေကိုယ်လိုအခန်းမျိုးဒီလိုတခန်းတည်းကိုခါတဲ့ပဲလို့၆ဟုတ်ဟိုအချောင်ပစ္စည်းတွေအကုန်လုံးဝင်လာပြီအဲ့တိုင်းပုံတိုက်သူတို့ကတရားစကားဝင်တယ်အဲဆရာလေးကဘာဝေဥစ္စာကျုံးလို့ပဲပြင်ထားတဲ့တန်ခါအတွက်ပေါ့လာတဲ့ဒီကျင့်နေယောဂီတွေအတွက်ပြေးထိုင်လိုက်ကျင့်လိုက်အဲ့လိုတွေလုပ်အဲ့ဒီစကားထိုင်တော့ဘလို့ဖြစ်မလဲပြင်မှန်းပေါ့လေစိတ်ဇောတွေပုံပြီးလို့ထိုင်တော့မျက်လုံးမိတ်ငုတ်လုံးနဲ့ပစာအောင်လုံးနဲ့အိပ်ပြန်တာကိုဘာမှမသိအဲ့လိုဖြစ်လာတော့တရားဖြုတ်လိုက်ရင်ခံစားမှုကတရားဖြုတ်မှထိုင်တရားလွတ်မှဆရာလေးကဝေဒနာပေါင်းပေါင်းမိတာထိုင်တဲ့ချိန်မှာဝေဒနာမှမရှိဘူးဟောတော့ကရုပ်ဇောကိုချထားလိုက်တော့ဒီဘက်ကဆရာတော်ဟောတာလည်းပါမလို့တပည့်တော်ပုတ်လို့ထိုင်အဲ့တော့ကြာကြာအဲ့လိုတော့ဘာမှမသိဘူးဒါပေမဲ့အပြင်မှာကြာရင်တော့သူတွေးခေါ်ပြီးဝမ်းနေပြီလုံနေလုံတယ်နော်မလုံတာဘူးလုံတာကြောင့်တာဝန်ရှိအောင်လုပ်တယ်အသေးခံလုပ်တယ်လုတ်ပြီးနောက်ကိုကတဆိမ့်ဆိမ့်တွေ့ဝမ်းနဲ့ဒီမျက်ရည်တွေတွေ့တွေ့ကြ။ဟိုကြီးနေလူကိုဒေါသဖြစ်တာလည်းမဟုတ်ပြန်။ကိုကပေးခြင်းတည်းပြန်။ကို့အတွက်ကမရနေခြင်းဆိုပြီးတော့စုပ်နေဝမ်းနဲ့တဲ့စိတ်တွေဖြစ်ပြီးဒီဘဝမှာလာပြီးတော့စိတ်ကလာတည်နေတာ။ဆရာလေးမသိခဲ့ဘူး။ဒါထိုင်ရင်တော့ဘာမှမသိဘူး။ဖြုတ်ရင်တော့ခံစားပြီ။တော့ခံစားပြီ။အဲ့ဒီမှာကို့ကရှောက်ခွေးပြီးတော့အဲ့ဒါလေးအခဏပဲ။ပဲဒီကိုမှချက်စရာပြုတ်ကြရရှိတာဆရာတော်ကလည်းအထူးတက်လေဆိုတော့ဆရာတော်တပါးဆိုတော့တင်းတယ်လို့ပြရတာတမျိုးအများအတွက်လို့ပြရတာတမျိုးဆရာလေးမှကူပေါ်လောင်းလောင်ဘက်တောင်တက်ရောက်နေရောက်မနေနဲ့အဲဒီအစိတ်30လောက်ခုနှစ်ရောက်လေအဲခုနှစ်ရက်လေအလုပ်ပြရတယ်နှစ်ခါကိုဖြူးချက်နေကြတာလည်းစားရောင်းမှလည်းမသိအဲ့ရောင်းမှလည်းမသိဒါပေမဲ့တရားကြည့်လို့မဟုတ်ဘူးနော်ဝေယဝဆလုပ်ရင်ဒါပေမဲ့ဆရာလေးမှဘယ်မှာတပါးကြီးဖြစ်လာလို့ခံစားမှုဒီဟာရဲ့ဘုံဝင်မှလာပြီးတော့ခံစားမှုလာတည်တယ်တည်တော့အဲ့ဒီနေမှမသိဘူးတနေ့တော့အဲ့ဘဝင်ပြုတ်တာပြောပါလေဟိုအရှင်ပြားတို့အခုပြောတော့တစ်စင့်ပြီးပြောတာတပိတော့မှအဆင့်ကုန်မရှိအပြင်တိုက်တဲ့အတိုက်နဲ့ရင်မှခံစားပြီးတော့ဘဝင်မှလာပြီးတော့ခံစားမှုစုစည်းပြီးအဲ့နန္ဒရာတမာရီလာစုတရားမသိဘူးရုပ်ဘဝတမာရီယူလို့မရတပိတော့ခံစားမှုကိုအရင်တည်ပြီးတော့တမာရီလုံသွားအဲ့တော့သူများတွေကတရားတွေရတယ်လို့ပြောဟိုလိုသိတယ်ယုံနာနေမြင်နေဆိုတပိတော့ကမြင်လို့မိုးရတာကြိတ်မိုးရတာတမျိုးအမျိုးမျိုးခေါင်းမချုပ်ပြီးမိုးပြရတဲ့အခါတွေအများကြီးပဲလိုချင်တာတော့အများကြီးပဲနောက်နေနိုင်တော့ဆိုတော့တပြားတရားချောက်ဘုံခေါ်ပြန်ရောခေါ်ပြန်တော့သွားလိုက်တဲ့မိဂရံဝင်လာတယ်လေဟိုပဲဝေယဝိစာကြည့်လိုက်တော့အသက်အရွယ်ကြီးတဲ့လူတွေရဲ့သီလရှင်တွေကဘုန်းကြီးတွေဆိုကိုကအရွယ်ကောင်းပြီ26 28ဆိုတော့လုံနိုင်ခိုင်းနိုင်အရွယ်ဆိုတော့စိတ်အားလည်းထပ်တန်တော့တရားရှိတဲ့လူကလောက်ရတာကြီးပဲဘယ်သူမှခိုင်းတာမဟုတ်ကိုယ်တရားကိုခိုင်းတာဘယ်ကတော့ဝင်ပြအကုန်လုံးအဲ့ဒီတာယာဟုံးကျောင်းမှာဆိုပို့ဆိုးတယ်ရေတွင်းကဆက်သီးနဲ့ဆွဲရတယ်ရောက်စိတ်လုံးစဲအကုန်ပါတယ်အခုကျင်ခဲ့တဲ့ပုံပုံခဲ့ဒီတပည့်ဟောင်းနေဆိုလို့ရှိရင်အဲ့မှာတော်တော်များများပါရတ
တချို့လည်းဒီကိုဘူးပေါ့လေတက်တယ်ဒီလိုပေါ့ဟိုဆရာလေးတော်ကြီးကတော့ပါတယ်အဲ့ဒါစာချင်းနဲ့အခွဲတယ်မှာဆိုလို့ရှိရင်ဒါပေမဲ့ဒီလောက်ချင်းတဲ့လူလဲဆိုတော့ဘောလူလို့ဝရဦးဆိုင်လည်းကျုံလို့ရတယ်ဟုတ်တယ်တရားပေါ်မှမချင်းရဒါပေမဲ့ကို့မှာဒီဘုံဝင်မှာခံစားချက်တွေတော်တော်ပြင်းထန်နေတာကိုမသိဘူးဝေဒနာစုထားတာဒါကိုမသိခဲ့တာလေအဲ့ဒီတော့ချင်းတဲ့နေရာမှာအထောက်ပံ့ဖြစ်တဲ့အကြောင်းကိုတပည့်တော်ပြောချင်တယ်တနေ့တော့အဲ့ဒီ9ရက်စခန်းမှာပေါ့9ရက်စခန်းမှာတပြီးတော့နေ့ကင်းပတ်ဒီမှာជីជីလေးလေးပေါ့ဝရဝဆာနေနေ့ဆုံးစားပြီးပြီဆိုတော့အကုန်ပြီးပြီနှစ်ချက်တော့ဘူးလို့ပြန်စမယ်လဲဆိုရောကိုကိုကိုတခါလဲတန်ရှင်းလို့ဒီတထိုင်တော့ငါထိုင်မယ်ပေါ့ကြာကြာနာနာလေးထိုင်မယ်ဆိုပြီးအတိမလွတ်အောင်လဲဆိုပြီးတော့ထိုင်မယ်ဆိုပြီးထိုင်လိုက်တာဒီအပြင်ရတိုက်တဲ့ကိုယ့်ရဲ့လိုချင်မှုတွေကိုကထိုင်လို့ထိုင်တမာရီကိုကရတာပေါ့နေရင်ထိုင်ရင်လည်းကိုစိတ်ကဲခံစားမှုအစဉ်ကိုစုပြီးတော့ဒီမှာဟာတရမှာလာပြီးတော့ဘုံဝင်မှာစိတ်လာတည်ပြီးခံစားချက်တည်နေအောင်သိမနောဝေဒနာတမာတိပေါ်နေတော့တတိယတော့အဲ့လိုလေးထိုင်ရင်တော့ထိုင်ရတော့စစ်တုပ်လေးပါခြေလေးလေးခေါက်ပြီးတော့စစ်တုပ်ထိုင်ထိုင်နေရင်လည်းဘာအတွေးမှမရှိဘူးရင်းနေတယ်မှလေးလေးကြာကြာတော့ကြာလာတာလေးကြည့်ဟိုကြည့်တိုင်းလေးခါတော့နိုင်ဟိုဝါလေးခါတယ်လို့ပဲလေဆဆဆဆဆဆဆနဲ့ခါတော့အသာလေးဘုံမောင်တိစိတ်ကိုတိဦးရှိမအဲ့တော့ပြင်မရှိဘောအိမ်မှာကြတော့ကလထိုင်မှာပြတယ်ကလထိုင်အနေထားတိတယ်ဆရာဘုံထဲမှာလေးလလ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 မနောက်စိတ်ခါဖြစ်တာမသိဘူးဘတရားကတရားကတော့လူချင်းနေတရားဖြစ်လာတဲ့သဘောကိုမသိဘူးကိုယ်စိတ်ထဲမှာသူဖြစ်လာတဲ့သဘောလေးကိုတောင်းပြတာဘောချင်းလက်ထဲကိုလက်ကြောက်ကောင်းရောက်တယ်တဲ့ဆရာလေးကိုဘုံမောင်ပြောတယ်ဝိရဏသမားကြီးဖြစ်နေတာဆရာသမားတော့တိတာဘောဘယ်အချိန်ပြုတ်လဲဆိုတော့သူကစောက်အချိန်ကောင်းဖြစ်တပြိတော့နော်ဒါတရက်တစ်ပြက်ရတာပြောတာဘုံရင်ပြုတ်ပြီဟိုတက်တောင့်တက်တာလို့ပဲပြောမလားတကယ်ခဲခဲရင်ရင်စုဆောင်ပြီးတော့မှပဲဒုက္ခခံပြီးတော့မှရတယ်ပြောရမလားတပြိတော့ဖြစ်တာအဲ့ဒါနဲ့အဲ့တတိကတော့လွတ်လွတ်လပ်လပ်လေးထိုင်နေတဲ့အထက်ထဲမှာပေါ်ရတယ်ကြက်တက်တက်ကြက်တက်တက်အကြက်ရတယ်ဒီပြေးခါလည်းလက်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 စိတ်ကလေးတလုံးကတော့ဟာမဖြစ်တာအထက်ထဲကမဖြစ်တာနည်းကြီးလာပေါ့ကေဘုံဘုံကဘေးနာလာထိုင်ဒါဘုံဘုံနဲ့ဘုံဝင်ပြုတ်ပုံလေခဏတိုင်းသမီးလေအဲ့ဒါနေမဟုတ်ဘူးတော့လေနေခုဖြစ်နေတဲ့သဘောလေးကိုသေချာကြည့်လေအဲ့ဒါစောက်တိုင်မထားနဲ့လွတ်ချလိုက်လွတ်ချလိုက်ဘာလို့ကမှမသိဒီမှာဖြစ်ကြရတယ်သိတယ်သူကမထိတ်နိုင်မသိနိုင်ရဲ့အထက်ထဲမှာလေစိတ်ဒီဘောမှာဒီမိမိတို့တင်းတင်းတလုံးပေါ်မှာသွားတည်တဲ့ဝေဒနာတမာရီကတစ်မျိုးခံစားချက်ပေါ်မှာသွားတည်နေတဲ့တမာရီကတစ်မျိုးတပည့်တော်ကြတော့ခါသားမှုအစွစ်ကတည်းကလာစုနေပြီးတော့သူကအချိန်တန်တော့ရိမ့်မဲ့လာတဲ့အသေးရအက်ကွဲသွားတယ်လို့ပေါ့တပြီးတော့သိလိုက်ရတော့သူသဘောတရားအဲ့ဒါနဲ့ဝင်မလာပြီးတော့လေတင်းလာကြာလာကြာလာတော့မတင်းနိုင်ဘူးအဲ့တင်းတဲ့ချက်တိုင်းကိုဘယ်လိုထိရမှန်းမသိဘူးခါလည်းခါလာခါလာတော့ခါလာတော့ဘုမကပြောတယ်သမီးတဲ့လွတ်ချလာလေနေတန်တရားလုံးထိလာတဲ့စိတ်ကိုလွတ်ချလိုက်လို့စိတ်လိုလည်းမယူတော့ဒါပေမဲ့ဘာလို့မှမသိနေနေထိထိထိနဲ့လွတ်ချလိုက်လဲဆိုတော့တပြိ့ရောင်ရမ်းပြီးလွတ်လိုက်တာတခါတော့ဘွားဆိုပြီးဒီခါလဲထမို့အတန်ထွက်ပြီးတော့ရုပ်ကြီးရလေခါလဲအားရပါရလက်လိုက်လဲလဲဟိုခါလဲငိုချလိုက်တာတပြိ့ရောအဲ့ဒီရဲ့ခံစားချက်ကဘာနဲ့လုပ်လဲဆိုတော့ပလတ်စတစ်အိတ်တစ်လုံးလဲကိုရေအပြည့်ထက်သေးဝင်းတဲ့ခါလဲကြက်ကြက်စီးရတော့လေစီးရတဲ့တင်းညံကိုစီးရတဲ့ရေတို့တထုပ်ကိုတပြိ့တော့ခါလဲအဲ့သေးဝင်းကိုဆွဲပြီးတော့ဖြီးပြီးတော့ဖွင့်လိုက်တယ်လို့ပဲ။ခွန်းဆိုရေရဟောကနေတော့ထွက်သွားတယ်လို့ပဲ။တပြီးတော့ရဲ့အိမ်မှာစုထားတဲ့ဒီဘဝင်ဇောကခံစားချက်တစ်ခုပေါ့။ဒါပေမဲ့အပြင်မှာကြတော့တပြီးတော့ကူလိုက်သေးလိုက်လို့။ထိုင်တဲ့လူတွေအကုန်လုံးပြက်ကုန်လားမသိဘူး။အာယုန်တွေတပြီးတော့ဒီအကုန်ရောက်တာပေါ့။တစ်ခါလဲလေမူရာမလေးကူလိုက်သေးလိုက်အထက်ထဲမှာကုန်စင်အောင်လို့တပြီးတော့ပို့ချတာလွတ်ချတာ။လွတ်ချပြီးတော့ကိုမမလွတ်တော့ဘာလို့မှမသိတော့အောင်းမို့လိုက်တာပြီးရော။စိတ်ကကပွင့်နေတယ်တပြိုတည်းကတော့အထဲကိုစိတ်ကိုမထားတတ်တာအဲ့ဒီဇေယျကြီးတိုင်းပဲကိုသိသည်များအသိလေးသတိကြလာသူများသိပြောနေတာပြောတော့အဲ့အသိလေးပေါ်မှာမဲ့ပြီးလိုက်လာကြတော့ကိုကနေရာမရှိဖြစ်ပေါ်လာရင်းနေမထားတတ်ဘူးလေမတူသိမ့်တတ်ဘူးဇေယျလေးကဝင်းဝင်းဇေယျဆိုတော့လေဟိုကိုခံစားမှုကြတော့လည်းထိမ့်သိမ့်မထားတတ်ဘူးတယောက်ယောက်ကိုပြောတော့ပြောမပြောဘူးကိုကကိုအော်ကိုကိုအထဲထဲမှာလေအတွင်းထဲမှာအဲ့ဒီဇေယျကြီးကကိုမနိုင်မနေတရားဆိုတော့တိတ်တိတိခါစုစည်းထားတော့သူကမခံနိုင်တော့လွတ်အဲ့ဘလို့ရအောင်မလဲမသိဘူးဆရာတော်ကတိတော့
လွတ်ချလိုက်လွတ်ချလိုက်တော့ရောင်ရမ်းပြီးလွတ်ချတာတခါတည်းဝင်းဝင်းစရိုက်အတိုင်းပဲအောဖို့ပို့ဖြစ်တယ်။မိုးလွတ်လည်ပြီးတော့အဲ့ဒီဒီခုနဟောက်ထုတ်လိုက်တဲ့ရေတွေမရှိတော့တော့ဘူး။ဟောင်းလုံးလို့ပဲရင်ထဲမှာကြောင်တောင်တောင်ဖြစ်ကြနေတယ်။သူများတွေလည်းသူ့ကိုဆက်ထိုင်တာပေါ့။ဒီလိုမှကြောင်တောင်တောင်တော့ဖြစ်ပြီးတော့အတိလေးတစ်ခုနဲ့ကျန်။ရုပ်ကြီးကတော့ဒီတိုင်းတိုင်းပဲ။ဖြစ်နေတော့အဲ့အတိလေးနဲ့နေနေတော့ဟာဒါဘယ်လိုဖြစ်တာလဲ။ဘုံကအဲ့လိုနဲ့ထားခဲ့လိုက်ဟုတ်တော့ဒုတိယဆက်ပြ။တပိတော့ဘာလို့ကမှမသိတော့ငုတ်တုတ်လေးငုတ်တုတ်လေးကလည်းခွေခွေလေးအိတ်ချလိုက်ရော။ခွေခွေလေးအဲ့နားမှာခွေခွေလေးကနေပြီးတော့ဆရာတော်လည်းမပြောဘူး။သူသိရတယ်ဘဝင်ပြုတ်သွားပြီဆိုတာ။မန်ကျသွားပြီ။သူစုတောင်းတဲ့မြပစ္စည်းတွေကိုအကုန်သွန်ချလိုက်ပြီဆိုတာသိတယ်။ဆရာသမားဆိုတာ။ဒီနေ့မှလည်းဘာမှမရှိတော့မရှိတော့အဲ့ဒါကသတိထား။ဒါဘုံဘုံလည်းဘယူးမဆိုင်နိုင်ဘူး။မလေးစားတာလည်းမဟုတ်ဘူးလေ။ကိုကငိုချလိုက်ပြီးတော့အလုပ်မရှိတော့ခွေအိတ်နေလိုက်ပြီးပြီးတော့ခွေလေးတော့လည်းမဲ့လေးကကြီးနေတယ်ကြီးနေတော့တခါတည်းအသည့်လေးကတိနေတယ်တိနေတော့အဲ့အသည့်လေးကလေပုံပုံပြောတဲ့စီကိုတရားနာတဲ့စီကိုအရင်တော့ကများတယ်ပြီးတော့ဒီခါကျတော့ဒီကောင်းလို့ရှိထွက်တာနာတာနာတာဇောနေတယ်တရားနာတာတိချင်တော့အဲ့တရားကိုအဲ့လိုလွတ်ကြသွားပြီးတော့လေအဲ့ဇောမရှိတော့ဇောမရှိဘဲသူအဲ့လိုလေးပဲနေနားနဲ့အတပုံပုံရဲ့အတဒါလိုက်နားနေလာလိုက်ပြီးတော့ရှင်းပါလားတယ်ဟုတ်ပါမယ်ဘယ်လိလာနေတာတရားသာမထိုင်တာသူအသိရှိသွားပြီဆိုတာသိရပြီအသိလေးတစ်လုံးနဲ့လွတ်လွတ်စီလေးနဲ့နေတော့ဖုံဖုံဟောသမျှတရားတွေအကုန်သိလာသိလာတစ်လုံးနဲ့တစ်လုံးတစ်လုံးနဲ့တစ်လုံးသိကိုကလိုက်ပြီးတော့အားနဲ့ယူလိုက်ပြီးတော့နာစရာမလိုတော့သူကသူအတန်ကနားကိုလာတိုက်ပြီးဝင်ပြီကိုကနှလုံးသွင်းစိတ်ကသိကုန်းလိုက်တာအဲ့ဒီအဲ့ဒါနဲ့ဒါလေးပြန်ထိုင်ပြန်လုံးမိတ်နေတော့နေလို့အဲ့ဒီမှာလွတ်လွတ်လပ်လပ်လေးစိတ်ကလည်းလွတ်လွတ်လပ်လပ်လေးယုတ်ကလည်းလွတ်လွတ်လပ်လပ်လေးသူ့ဟာသူလေအဲ့နေရာမှာပြွေတော့ပြုတ်တော့ဘုံဘွားပြောတယ်သမီးတဲ့ဒီနေ့ဒီရက်ဒီနာရီကိုနေမှတ်တာတဲ့အဲ့ဒါနေဘွားကအကြောင်းတွေတခုပဲမသိဒါပေမဲ့နေလို့ထိုင်လို့အမတန်ကောင်းသွားတာတော့သိဒါဘဝင်ပြုတ်သွားတာပေါ့လေအဲ့ဒါမှဆရာလေးကအစ်စ်ဘာအစ်စ်လဲဆိုတော့ရောင်ရမ်းမိကြတယ်ပုံပေါ့ကိုမသိမသိမသိမှုတွေနဲ့အကုန်စုလောင်းထားပြီးတော့လေကိုကောင်းတာရောမကောင်းတယ်လို့စုဆောင်နေထားတဲ့ဟာတွေကိုအကုန်လုံးပိတ်ကြပြီးနောက်တော့တော့အိတ်သွန်ခါပေါက်တော့ထားလိုက်တယ်လို့ရှင်းထွက်သွားတယ်ဘုံမှာအဲ့လိုဒီဒီခံစားမှုဝေဒနာတစ်လက်တည်းဘယ်လောက်ကြီးစုဆောင်လာလဲမသိဘူးအချိန်တွေလည်းမသိဘူးနိုင်ရည်လည်းမသိတော့ဒါတရားထိုင်ခုနှစ်ရက်လုံးထိုင်လိုက်လို့ပေါ့နော်ဝေယဝိဆာလုပ်ရင်းနဲ့နေ့ဒီအချိန်လေးကိုအားလုံးဝင်ထိုင်လိုက်တာအဲ့မှာဘဝပြုတ်တယ်အခုရှင်းပြလို့ကြတော့တပီတော်ရဲ့တက်လန်နဲ့တူမတူတော့ဘာနဲ့တပီတော်တို့တဆင့်ဒီခေါ်ပြရလဲဆိုတော့ဒီပွင့်စိတ်ကလေးတင်းလာတာကြက်တာအဲ့ဒါလေးတွေကိုစောင့်ကြည့်သွားတာတပီတော်တော့ရောမများဘူးလေတပီတော်တော့အတ္တမကြည့်ဘူးလေတချို့ကညံ့ပါတယ်ဆိုတော့သိရင်လည်းအတ္တမိတ်ကြီးလွယ်လွယ်လေးနဲ့သိသွားတယ်ဒါကြောင့်တပီတော်တို့ကဒီနှာသီးဘွားမှာဘလောက်ပဲရှူလေးနဲ့သွားသွားသူ့လက္ခဏာလမ်းကြောင်းရိမ့်မဲ့သွားရင်လေအသီးများကသူ့ဟာသူတဆင့်ဒီအချိန်တိုင်းလေပထမနောက်တော့ရင့်သူ့တဲ့ပုံရင့်လာတည့်ရဒီတလုံးတို့ပထမအကင်းလေးအကင်းလေးရနေပြီးတော့ရင့်လာជីလာជីလာနေပြီးတော့စိတ်လေးရင့်လာရင့်လာနေပြီးတန်ရောင်လေးဖြစ်လာတန်ရောင်လေးရနေဖြည်းဖြည်းဝါးဝါးနေပြီးတော့ဖြည်းဖြည်းမဲ့ပြီးတော့ကြွေကြတယ်တပီတော့ဖြစ်ကလည်းအဲ့လိုပဲတဘာဝကြာအချိန်တော့ကိုယ်ကဒါကြောင့်ဘုံဘောကလည်းပြောတာជីလာရှင်မျက်စိလည်းတော့သုံးစံရတာပေါ့ဆိုတာအဲ့ဒါထင်ပါရဲ့တပီတော့အများကြီးစုတောင်းခဲ့တဲ့ဝေဒနာလေးတခါလဲပိုက်ပြီးတော့စုတာလည်းနောက်ဆုံးမခဏနိုင်တော့မှလွတ်ချတယ်ဆိုတော့တပိတော်ဘုံဝင်ပြုတ်နေသည်ပထမဘုံဝင်ချမ်းပြုတ်နေသည်ဒီနေ့နဲ့ပြုတ်တယ်အဲဟိုးတနည်းရဟောတာကတော့သူကရုပ်နံခွဲတဲ့ပြောမှာပေါ့တမာရိနဲ့လေဘုံဘုံဆန်ဒီမှာဒါထိုင်ဆောက်ပြီးတော့ပြိတ်ပြီးတော့ဒီဘုံဝင်ဘုံဝင်ဒီပါဒီမဟုတ်ဘူးအဲ့ဘုံတော့သိတာဘုံပြုတ်တယ်ပါလေမသိဘူးစိတ်ကလေးတစ်လုံးချုပ်သွားပြီးတော့သူကညံ့ပါတယ်သူကဒီနံတရားလေးရှေ့စိတ်နောက်စိတ်လိုက်တာလေးကိုယ်ကဥပမာလေးပြလို့ရတယ်။လက်ပြလေးတကောင်လိုက်ဖမ်းတယ်လို့နောက်ကအတိလေးရ။အဲနောက်ကတတိလေးရ။ရှေ့ရအတိလေး။အတိလေးကဟိုပြီးလိုက်ဒီပြီးလိုက်ဟိုပြီးလိုက်ဒီပြီးလိုက်နဲ့နောက်ကတတိလေးရလိုက်နေရတယ်။အဲ့မှာအတိတတိပွဲမှာဟိုမသိဘူး။ဒါတပီတော်တို့ကဒီကျင့်စဉ်ကိုပြန်စီမယ်ဆိုရင်တော့တခုချင်းပြန်စီရမှာပေါ့လေ။အခုဆရာလေးမစီတတ်သေးဘူး။ချိန်ချင်းနဲ့အာရုံနဲ့မရှိဘူး။ကိုယ့်ရဲ့ကျင့်စဉ်။အခုတတိရတဲ့အခါတိုက်ဆိုင်တဲ့အခါပဲဆရာလေးပြောတတ်တယ်။အဲ့လိုပြောပြီးမှမသိတော့ဆရာလေးကပြောပြောက်သွားကိုကြည့်နေတဲ့အချိန်လမ်းစီကိုအာရုံပြန်ပေါ်ပြီးတော့အခု
ဆရာလေးလိုချင်တဲ့အကျင့်ပေါ်ကိုမိပြီးသိလာတဲ့အသိရတယ်ဒီကိုယ်ကိုခန္ဓာကိုယ်ကနေပြန်ပေါ်ပြီးတဲ့ဒီလက္ခဏာကိုပြန်ပြောပြတာဆိုတော့အရှင်မြတ်တို့ပြောချင်တာအခုဆန္ဒမစောနဲ့ဘုံဝင်ဘုံဝင်လို့ပြောဘုံဝင်လိုက်နေချာတယ်ကြာသွားလိမ့်မယ်တပိတော့အဲ့လိုလေးရှာခဲ့တာလေကို့တကယ်ဘုံဝင်ကြတော့ဘုံဘာမသိဘူးလွတ်ချလိုက်လွတ်ချလိုက်ဆိုဘယ်နာလွတ်အောင်မသိဘူးသူကဘုံဝင်ဘာမသိနဲ့လွတ်ကိုချလိုက်ပြီးတော့ဘုံဝင်ဘာမသိနဲ့ဟုတ်ပြုတ်ကြဒီဇောကြီးလေမမနောဇောပြုတ်တာကို့အတ္တဇောကြီးလေကို့လောကမှာကို့အယူတွေနဲ့ထိမ့်သိမ့်ထားတဲ့အကုသိုလ်စိတ်ကုသိုလ်စိတ်တွေကိုထိမ့်သိမ့်ထားတဲ့ဇောတွေကိုလွတ်ချလိုက်ဘုံဝင်ဇောဘုံဝင်ဇောဆိုတာလေဆရာလေးသိတာကိုဒီလိုပဲသိတယ်ကိုရီးယားဒီစိတ်တွေမသိဘူးလေလောကမှာချက်စားလာတာဒေါသဖြစ်စရာကြီးဖြစ်မယ်သောကဖြစ်စရာကြီးဖြစ်မယ်သူအတိုက်တွေပေါ်မှာလေတိတ်ရတာဥပဒ်တာဆိုတော့ဗုဒ္ဓတရားအံစီသူကပြန်အံထုတ်ပလိုက်တာအမိုက်ကြီးကိုပြန်ရှင်းထုတ်ပလိုက်တာအဲသူရဲ့ဖုံဖုံဟောတဲ့ခန္ဓာစာတိတွေကနမတိယုတ်ကလေးဆိုတာအဲ့နေရာလေးကိုပြောကြတာနမတိယုတ်ကလေးကဒီကလေးလေးတယောက်ကဘာစိတ်ရှိလောဘဒေါသမောဟမရှိဘူးငိုတရားရှိငိုလည်းတယ်ဒီတရားကြီးပြီးပြီးရောဒီဘက်လက်ကိုဘက်ကြောင့်ဘာမှမရှိဘူးလေတန့်ရှင်းတယ်ဒါပေမဲ့ခလေးဖြစ်နေတဲ့အတွက်အသိနဲ့မဆုံးသေးတဲ့အတွက်အသိနဲ့ကိုပြီးတော့မှပြန်လွတ်တာအသိလွတ်မှာတော့မသိလို့ဆိုတော့မောဟလွတ်ဖြစ်တာပေါ့ခလေးကြတာအဲ့လိုပဲတပိတော်တို့အခုကြည့်စင်ပါလေဒါဘွင်ပြုတ်တဲ့အခါမှာကြတော့တပိတော်နဲ့တူတဲ့လူကနည်းမှာပါဘာလို့ဆိုတော့တပိတော်ကလောကပေးဆက်မှုတွေနဲ့စုကြည့်လာတဲ့ခန်းစားချက်တွေကိုဝိရဏတလက်နေတဲ့တည်ပြီးစုပြီးတော့ဖြုတ်ချတာအရှင်ဘုရားတို့ကတော့ခန္ဓာနဲ့ရင်းပြီးဥဒ္ဓမာရီတွေနဲ့စိတ်အစဉ်တွေဝိရဏပေါ်မှာလွတ်မြောက်တို့တဲ့စိတ်တွေနဲ့လွတ်ချောင်းချင်ရင်းနဲ့စုစည်းထိမ့်သိမ့်လာတဲ့ဝင်ကဇောကိုလွတ်ချောင်းအောင်ကြည့်ရမှာဒါမှဟိုဘက်အထက်မှာဆက်ရှုရမယ့်ကိစ္စတွေကြတော့ရှိသေးတယ်ဒါခန္ဓာ၅ပါးရှုဖို့ကြတော့အဲ့ဒီနေရာကိုဝင်ရအောင်တပည့်တော်အခုအဲ့ဒီလမ်းစာတွေကိုတချို့ရောက်တယ်တချို့မရောက်ဘူးဈာန်ပေါ်မှာနေတယ်ဒါမိမိတို့ကြည့်နေတဲ့ကျင့်ဝတ်နေရာရောက်တာကိုသိအောင်လို့တပည့်တော်ပြောပြတာပါပညာလည်းမဖြစ်နဲ့လိုက်မဝေးပါနဲ့ဒါဖြင့်ငါဘယ်လိုငါဘုံဝင်ပြုတ်တော့မှလားငါဘုံဝင်ရောက်တာသွားမလို့နေတော့ဘာမှကိုမလုပ်နဲ့အာနာပါနသာသမာဓိအခုဆရာဒီတစ်ပါးတပည့်တော်ကိုလာလျှောက်သဘောကျပါတယ်ဒီတပည့်တော်တဲ့30မိနစ်မှလည်းဝင်ဘူးပါလေတဲ့ဝင်ဘူးခဲ့ပြီတဲ့တပည့်ဘုရားစောရီရမှလည်းဝင်ဘူးလေဒါပေမဲ့မရှင်းနဲ့ဘူးခင်ဗျာတဲ့အဲ့တော့ဘာကြောင့်မရှင်းလဲဆိုတာတပည့်တော်အခုမှပြန်သိတယ်တဲ့ဆိုတော့ဆရာကြီးတပါးနဲ့နံပါတ်တော်မှတ်မိအာနာပါနဇံတော်ကောင်းတယ်တဲ့အာနာပါနဇံတမာရီအရှိန်ကတမာရီရင့်လာတော့မှအဲ့ဒီရင့်မဲ့သွားတဲ့အပေါ်မှာမှသူကရှင်းတာကိုဆရာကြီးတို့ပြောပြောနေတယ်အတ္တလေးလေးအဲ့ဒါဒီလိုသဘောပေါက်သွားတယ်ခင်ဗျာဒီအတ္တပေါ်ပေါ်တော့သူရှာနေတဲ့စိတ်အတ္တနဲ့လူချင်းတို့လိုက်ပြီးတော့ရှာနေတဲ့စိတ်ကိုသူပြန်မြင်သွားလို့ပြောတယ်ဆိုတာတပည့်တော်ကတော့သိလိုက်တယ်ဒါသိရင်တမိုးရှိတယ်လေကိုအတ္တစိတ်ကိုကိုပြန်သိရင်အလိုလိုအနတ္တကလုံလို့မရကိုအလိုနဲ့ကြံစီခြင်းလုံကြံခြင်းဝိမာန်ကြီးနေလုံနေတဲ့စိတ်ကလေးတစ်လုံးကိုပြန်မြင်သွားတာဒါလေးကအားရှိစရာပေါ့ဒီစိတ်ကလေးကိုနောက်ရှုတတ်တော့မယ်ကိုအတ္တနဲ့ကြံတဲ့စိတ်ကိုသိပြီဆိုတော့ဘာလို့ဆိုလို့ကျင်တာလဲဆိုတော့တပည့်တော်ကတီရှူလေးဇံတမာတိအားကြောင့်သူဒီနေရာကိုပြက်ပြက်ထင်ထင်ရှင်းတာပါတဲ့လက်ခံတယ်တပည့်တော်ဘာဆိုတော့ဒါကြောင့်တပည့်တော်တို့ဘာကိုအခြေခံပေးလဲအာနာပါနဇံပြည့်အောင်ယူသူ့နေသူ့နေရာနဲ့သူအစဉ်စဉ်ရင့်မဲ့တဲ့အခါမှာအုံမဲ့တဲ့အသီးနဲ့သူ့တဘာဝမဲ့တဲ့အသီးနဲ့မတူဘူးအသီးရဲ့တဘာဝသီးလည်းဖြစ်တယ်ချိုမိန်တယ်အရသာရှိတယ်ဓာတ်ဒီပြည့်ဝတဘာဝမဟုတ်ပဲနဲ့စေတို့ပြမဲ့တဲ့အဒီရလေရတာပြည့်စုံ။ဒါအောင်ဆန္ဒမစောကြပါနဲ့လက္ခဏာစကံလက္ခဏာစကံတအားမဲရပဲ။သုံးစကံတို့တပည့်တို့တက်လို့ရမယ်ဆိုပြီးတော့မဲ။တပည့်တို့ကသိတယ်။တပည့်တို့ကစကံအရင်အတွက်တည်းနဲ့တက်လာခဲ့တာမဟုတ်။ဘယ်တော့ချင်းချင်းအဲ့ဒီရှုလေးကိုအရင်ခြေခံတာ။ဆရာတော်ကလေ။အဲ့တော့ဒီဇန်သီတမာရီဘုရားနေပြီးအဲ့ဒီလမ်းကြောင်းဘုရားနေမှသူရောက်ရောက်သွားတာသူ့အလိုလိုရောက်သွားတာလေးကိုတိသွားတာလေးတွေကပို့ပြီးအမြင်ရှင်းတယ်။ဒါကြောင့်မလို့အရှင်များတို့ကိုတပည့်တော်ကတရားပြင်ပြောနေတာကလမ်းကြောင်းပေးနေတာကအာနာပါနစံကိုအထင်မသေးဘူးပထမပြည့်ပြည့်ဝဝသာရှိအာနာပါနစံတမာလေးအဲ့
ဲ့ဒီဘဝနဲ့ဒီသူသွားတဲ့လမ်းကြောင်းကိုတပြီးတော့လူကထောက်သွားတာနဲ့ကိုယ်လမ်းကြောင်းပူသည်သိတယ်ဒါပေမဲ့နေတော့အတ္တကြည့်လိုက်ပြလို့အနတ္တကိုရှင်းရှင်းမြင်ကြည့်ရင်အတ္တကိုများများကြည့်ပြီးနော်တပြီးပြီးတီးပြီးတော့မှအနတ္တအတ္တတီးပါတီးပါများတော့မှမနေတဲ့အနတ္တကိုကြောက်ပြီးတော့မြင်တော့မှသူကညံပေါက်သွားတယ်အဲ့တော့အနာမနဇာတမာတိဒီမိမိတို့အတွက်အဓိကအရေးကြီးတယ်နော်ဆန္ဒမစောနဲ့အာဒီလိုဘာရှိပါမလဲအပေါ်စိတ်တွေရှိပါမလားပိုဝေဒနာရှိပါမလားဒီဝေဒနာရှိပါမလားတပြီးတော့လို့ထောက်သွားတဲ့နေရာမှာအကိုအုံးလုံးပေါက်ပေါက်ဆုံးကျဲတယ်ပြီးတော့ဖြန့်ကျဲသွားတယ်ကျဲသွားတော့ကိုလာထိမှန်တာဒီကိုနဲ့တိုက်ဆိုင်ရအောင်ပြောတယ်ကိုနဲ့တိုက်ဆိုင်ရသဘောတရားလေးတစ်ခုဒီကိုဆက်လုပ်ရမယ်လို့တခုမတက်ဆိုင်လိုက်ပြီးတော့ဒါဒီလိုလားမသိဘူးတပြီးတော့ပြောရဲဆိုလိုက်တိုက်ရင်တပြီးတော့အရှင်မြတ်လက်ရှိသွားမယ်ကိုလန်ကြီးရာဒီတထိုင်မှာကိုမရဘူးမသိရဘူးအကြမ်းလို့အခြေခံသည်အာနာပါနာရှုလေဝင်လေထွက်လေကိုစံတမာလေးအဓိကထားပြီးယူတာနော်ဒီခြေရံကနေမှသူဝင်လေးရောက်လာမယ်ရောက်လာရင်ဝင်တဲ့နာသီးလေးချိန်မယ်နောက်အဲ့ဒီမှာချိန်တဲ့နေရာမှာလဲဒီနာသီးပါလေးကိုတိတဲ့အင်အားရယ်ဒီဝင်မှာသူတိလာတဲ့အင်အားရယ်အဲ့ဒီနှစ်ခုကိုချိန်တာနောက်တော့သူကအင်အားတာလေဝင်မှာတာလာရင်ဝင်မှာကသုံးပုံပုံဝင်ကိုပထမကတစ်ပုံတော့ဝက်အပေါ်မှာလည်းတစ်ပုံတော့ဝက်နောက်တော့ဘဝင်မှာနှပုံလောက်ဖြစ်လာနှပုံလောက်ဖြစ်လာတဲ့ချူလေးလေးကရော့တယ်ဝင်ရောအတိပေါ့ဥနာလေးသဘောကျတယ်ပေါ့အဲ့ဒါဒီနေရာလေးကိုကျက်ကျက်တာလေးရဲ့ကျက်တာအစားကျက်တာတော့ချူလေးလေးကိုသူကရှော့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 သွားရှော့ရှော့သွားတယ်သူကဒီကပြင်းထန်လာပြီလေပြင်းထန်လာမှတော့နည်းနည်းလေးပြရုံနဲ့တော့သွားမချိန်နဲ့အဲ့ဒါတင်ညာနဲ့ဆိုကိုအဲ့ဒါအဲ့အခွက်ကမရစ်မဲ့တဲ့အသီးလိုပဲဖြစ်သွားမှာပဲအဲ့တော့ဒီချူလေးတီယာမီယာဇန်တမာတိကိုယူရင်းနဲ့ဒီဝင်ကိုရောက်တဲ့စိတ်ကြီးသူကသူအလိုလိုခိုင်ခဲသွားရင်တက်ချူလို့ကိုမရအဲ့ဒါကတည်းမရရင်သူကဝေဒနာနဲ့ဘဝင်နဲ့သူကပြန်ဖြစ်လာဒီဒီဒီဘဝင်စိတ်ကလေးမှလာတည်တာနဲ့ဟိုမှာဖြစ်ဒီမှာတင်းလေးတောက်လေးကြိုက်လေးဒီမှာပိုချက်လေးဖြစ်လာအဲ့တော့တင်းတာတောက်တာကြိုက်တာကိုသွားမကြည့်တော့ဘူးဒီကချက်တာလို့ကြည့်ဘာဖြစ်ဘာဖြစ်ချက်စားချက်ကိုချက်အဲချက်လာတော့စိတ်ကလေးကဘာဖြစ်လာလဲဆိုတော့ဒီလိုနေတက်ရှင်တယ်အဲ့ဒါကြတော့တပြီးတော့ထိုင်ပိတ်ရောမရှူနဲ့မရှူနဲ့ဟိုဖုံးဖုံးဥစ္စာလေးမှတပြီးတော့ပိတ်တယ်ပေါ့အဲ့ညာပိတ်လိုက်တချက်လွတ်တယ်အဲ့ညာလေဒါမဲ့အရှင်မယားတို့မှကြတော့အခန့်ရှိတယ်မဟာပလီနေနဲ့ဖြတ်ထုတ်ထားတဲ့အတွက်အဲ့ညာကိုကိုစောင့်ကြည့်ဒီကံမဲ့တပြင်းလေးချခြင်းနဲ့သူကဇလွေးလေးမျိုးခြင်းနဲ့မဲ့ရှိုက်ချခြင်းနဲ့ပြန်ကြက်လာတာမရှိုက်နဲ့သူကရှိုက်နိုင်လွတ်သွားပါအဲ့စိအဲ့နေရာလေတချို့ရောက်တယ်နော်ကိုလိုက်မလုပ်နဲ့တော့တပြည့်လူတွေကရောက်တဲ့ပုံပုံတွေရောက်လို့တပြည့်တော့ပြောရတာဆိုတော့အဲ့နေရာလေးတွေဒါလက္ခဏာခေါ်ပါလေဘဝင်လက္ခဏာတွေဒါဇန်နေပြီးတော့ဇန်တမာတိကနေပြီးတော့ဘဝင်မှာစိတ်လာကြည့်ပြီးတမာတိပေါ့တပြည့်တော့ဥပမာပေးတာတပြည့်တော့ကလောကအတိုင်းနဲ့ခံစားမှုနဲ့ဘဝင်ပြုတ်ကြတဲ့နီးအရှင်ဘုရားတို့ကဒီလက်ရှိဓာတ်ကြီးလေးပါးဝေဒနာကစုပေးလာပြီးတော့ဇံဘဝနေပြီးတော့သူကပွင့်မှာလာဝတ်ပြီးတော့စိတ်ကလေးလာတည်ခဲ့နေ။ချုပ်တာတော့သူကအချုပ်အလွတ်သွားမှာ။အသူသိခံမှာစောင့်။မဲစိတ်ကလေးတို့အမတိတို့မတိတို့မနော်အော်လား။သူအဲ့နေရာကြတော့လေ။အမလေးရှင်ပြမရှင်နဲ့မရှင်နဲ့ဆိုတော့သူကလည်းကျွတ်ကလေးတစ်ကောင်တစ်ခါလေလောင်ရင်နဲ့မိတယ်လို့ပဲ။အဲ့ဒါတောက်ကကိုတို့ဒီတို့တို့ဒီတို့နဲ့တစ်ခါလေတောက်တက်ကိုခတ်တာ။အဲ့စိတ်ကလေးတို့အမအယမ်းရှင်းတယ်။စိတ်ကလေး။နောက်ဆုံးသူထွက်လို့ပြတာအဲ့ဘဝလေးမှာတစ်ခါလေစိတ်ကလေးရဲ့ငြိမ်းပြီးတော့အပြေးလေးနဲ့ရောအဲ့ငိမ့်တာလေးကိုတရိတာတပြီးတော့လှည့်ကြိုက်ပေးပြီတချို့ကဘုံရင်ရှင်းမိသားကြတော့အဲ့ရှင်းတဲ့အတိုင်းလေးကိုနေတယ်အဲ့ရှင်းတဲ့အတိုင်းလေးကိုတရိတာမဲရှင်းနေတဲ့အတိုင်းတိုင်းလေးကိုသူကလေဘုံဝင်မှာလည်းဘာမှမရှိပါဘူးဝေဒနာလည်းဘုံမှာဟိုသူကသူဖြစ်ငါဘာဆက်လုပ်ရရှုတာမှန်မှန်မယ်ဆရာလေးကိုမေးဦးပါမယ်အမေစကားတွေပြောနေတယ်စကားပြောတဲ့စိတ်ကိုရှုပါကောင်းမင်းမသိဘူးအဲ့ဒါခန္ဓာနဲ့ပြောရင်သိညာခန္ဓာခန္ဓာငါးပါးပေါ်နေပြီသူကရှုရအောင်မသိတဲ့လက္ခဏာတခုဖြစ်အဲ့လိုရင်ဒါလန်းစားပေးထားတာနော်ရှင်ပြလို့အဲ့လိုဒါလန်းစားပေးတဲ့နောက်ကိုလိုချင်မှုနဲ့ရှောင်မလိုက်နဲ့လိုက်ရင်ကြာမှာအဲ့တော့အဓိကပြမှတ်သည်အာနာပါနဇန်တမာတိကိုသာအပြည့်ယူသူ့လမ်းကြောင်းသူ့ကသူပြောလာလိုက်ပေါ်လာတဲ့ကတပည့်တော်တို့ကလည်းမနေဘူးတပည့်တော်တို့ကအရှင်ဘုရားတို့ကိုဒီတထိုင်ဗာပြလိုက်ပဲဆိုပြီးပြလို့မရဘူးအရှင်ဘုရားတို့ထိုင်နေတဲ့ယောဂီတွေဖြစ်နေတဲ့စိတ်အစဉ်ကိုထောက်ပြီးတော့မှတပည့်တော်တို့ကလည်းတရားထွက်တာအဲ့တော့
ချိုတင်ကြစီထားလို့မရဘူး။အဲဒါမှတကယ်လုပ်ရမယ့်အလုပ်တစ်ခုဒီအာနာပါနာကိုသာယူပါ။ဇန်ကိုသာယူ။ဒါဇန်ကန်းနေရာနေတာရင့်မဲ့အောင်လို့ပြီးတော့လို့အောက်ခြေခြေကန်ကောင်းအောင်လို့။ဒါဒီနေ့တိုင်းသွားမှာအမှန်မှန်တော့အခုယောဂီတွေစကန်းနေစကန်းနေမှာအဲ့လိုနဲ့အစ်စ်နေကြောနေတာတွေ့ရတယ်။ဒါပေမဲ့မရှင်းပြခြင်းတော့ဘူးဆရာကြီး။ဘာလို့ဆိုတော့ကဲသူခေသူကသူလမ်းကြောင်းသူတရားတွေနဲ့လိုက်ကြတော့အချိန်တိုင်းလေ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 းနဲ့မတက်နိုင်လဲပြန်ကြ။နောက်အောက်ခြေကပြန်နေပြီးတော့ဒီရပဲပြန်ရှုနေတယ်ပဲသူတို့ရိမ့်မဲ့သွားမှာပါပဲဆိုပြီးတော့မပြောတော့ဘာလဲဆိုတော့မပြောတော့ဘူးဆိုတာလည်းပြောဖို့ခွင့်ရရလဲအခုလိုခွင့်ရချုပ်လို့ပြောဖြစ်တာဆရာလေးတို့ပါသူရှိထားတာတွေရှိတယ်အေးကိုကျင့်ဝတ်ထုတ်မပြောဖြစ်ဘူးအခုမိမိတို့ကလည်းတကယ်ကျင့်တော့အဲ့ဒီနေရာလေးတွေရောက်လာတော့ကိုကျင့်ဝတ်လေးတွေကလည်းပေါ်လာတော့ပြောဖြစ်တာဒါကြောင့်မို့တရားကတရားတယ်လုံးချံပြောလို့မရဘူးဒါဆရာလေးစီစဉ်ထားတဲ့တရားတွေမဟုတ်ဘူးသူအလိုအလျောက်မိမိတို့အူကျင့်ွက်တွေနဲ့တိုက်ဆိုင်တာကိုပေါ်လာတဲ့တရားတွေနော်အဲ့တော့အချိန်ရတော့ပုံသွားမယ်အဲ့ဒီအချိန်ကိုလူပြောရတယ်လူလည်းပြောလို့ပြတ်တာဖြစ်တဲ့တခါတရားဟောရတယ်လေရလည်းရစေတယ်ဒါဆရာလေးစရိုက်ရုပ်ပါဟိုပြောပြောပြတ်ပြတ်ငငယ်ရဆိုပြောရအောင်တော့မပြောပါဘူးဆိုငငယ်တော့သမီးရေပြစ်စင်းတဲ့ခုသွားယူဆိုပြေးတာချော်လဲမယ်တော့ပြောဝုန်းဆိုချော်လဲရောပြန်ရောက်တော့ခောက်ခံရပြောင်းတော့ဟိုယူပေးတဲ့ပြစ်စင်းရပြုတ်ကြအမိအဖြေဖြေခိုင်တော့မလမ်းမှာဖိတ်မယ်ရေရေရေခတ်ခိုင်တာအဲ့ဒါဒီမှာဒီပစ္စည်းကိုဖိတ်ရမယ်သူပုံစုပြီးပြုတ်ကြပါဘိုက်ခေါက်ဆွဲနေခါရပြန်အဲ့ဒီနေလဲသူ့ရဲ့ဇယိုက်ပေါ့ဆန္ဒဆောလာပြီးရလဲရစီချင်းတွန့်ပြောဆရာတော်ကတော့ဆုံးမပါနဲ့နေတရားဟောတာအယမ်းမြန်တယ်တပည့်တော်တောင်းတောင်းလူကနာတတ်တဲ့လူကတော့နားလဲတာပေါ့တမာရီကတက်လာလို့ရှိရင်လည်းသူကပြောတော့တာတောက်ချောင်းရှားမလန့်ဆိုတော့ဟုတ်တယ်အခုတော်တော်ဆွဲချပြီးတော့ပြောနေဟိုအချိန်ချော့ပြီးတော့ပေါ့နော်ထိမ့်လိုက်ပြန်ရင်လည်းဒီသမားလေးကလျက်သွားရင်အဆပြက်ပြက်သွားဟိုကလည်းဇောနဲ့ဆိုတော့ဒါလည်းပညာတွေပေါ့ဗျဆရာသမားကလည်းပညာပေးတာတရားဟောတယ်ဆိုတော့ဒီခါလည်းဟိုင်းပြပြီးတော့ဟိုအီရိုဘစ်ကတော့ဖြစ်နေတော့လည်းကောင်းတယ်အဲဆရာလေးအဲ့ဒါတော့တော့ပြန်သတိထားတာပညာတွေပါဆရာဆုံးမတာလေသူကလိုက်ဝင်တာကိုကြည့်ပြီးတော့ဆရာလေးကိုဆရာတော်ကသောမတေမဗျာလို့ရလဲအခုမှတက်ဖို့ဘူးအခုမှတရားတွေကလည်းတက်ပြီးတော့ဟိုနာကြီးကလည်းလန်းလန်းကြီးရတယ်အထက်ထဲမှာတွေ့တယ်လိုက်ပြောတယ်ဒီမှာမျက်လုံးကြီးကတော့ကတ်ကတ်ပြီးနာကြီးကြီးတာဩနာကနာကြီးလန်းလန်းကြီးတာဘာလို့ဆိုတော့ဒီအချိန်ပြည့်သွားရင်လည်းကျင့်ွက်တွေမှာလည်းနာမဆိုးသဘောတရားလေးတွေသိရင်လည်းလိုက်ွက်လေးတွေပုံကောင်းမယ်ဟဲ့ဆိုပြီးတော့ဟောဖြစ်တာပါကြည့်ပြောတာနဲ့လည်းတော်တော်မိနစ်20လောက်ဆွဲသွားပြန်ပြီနော်အဲကျင့်ကြရအောင်